ရဲ့ပထမဦးဆုံးအပြင်ထွက်ရောက်တဲ့ပွဲ promotion ကတော့planner ဆိုလို့ရှိရင် 20% discount ပေးထားတယ် floral တန်းဆိုလို့ရှိရင်တော့ 10% discount နေနဲ့အဲနောက်ထပ် gift voucher လေးတွေလည်းလုပ် season ပေးထားပါတယ်ဒီ blog လေးနဲ့မှလေသူတို့သမီးတယောက် model ဆိုပေမဲ့သူတို့သမီးတယောက်လို့ခံစားပြီးတော့ makeup စပင်ပြင်ဆင်ပေးထားတာပါရိုက်ကူးပေးထားတဲ့ရန်ကုန် studio လေးတကယ်ကိုသူတို့သမီးတယောက်လို့ပပကြွားရောက်နေအောင်ရိုက်ကူးပေးထားတာပါဝဆုံချုပ်ပေးတဲ့ ipon လေးတကယ်သူတို့သမီးလေးတယောက်ဆင်တယ်လို့ကိုချုပ်ပေးထားတာပါအားလုံညီမတို့က one stop service တွေနဲ့ floral service တွေကိုလူကြီးမင်းတွေစိတ်တိုင်းကြပါတော့။လာတဲ့ client တွေ customer တွေစိတ်တိုင်းကြအောင်အာညီမတို့ဘက်ကအကောင်းဆုံးဝန်ဆောင်မှုပေးနေပါတယ်ပေါ့။အဓိကတော့ပွဲစီစဉ်တဲ့ Susan Wedding Guide ကညီမလေးကကိုယ်တမိအရင်လိုဖြစ်နေတော့သူ့အဓိကအားဖြည့်တာပေါ့နော်။အဲသူကဟိုအလုပ်လုပ်တာစီစက်တယ်ပြချတယ်ပြီးတဲ့ခါမှာသူကအမေခံခံရမှာရှိတဲ့ planning service ထဲကတယောက်ဖြစ်နေတော့သူ့ကိုလာပြီးတော့ဝင်းရံပတ်မှုပေးတာပေါ့စိတ်တော့နည်းနည်းလေးတော့လှုပ်ရှားပါဒါပေမဲ့အမေဘီမဆိုတော့တိတ်ပြီးတော့အဲ့လိုကြီးတော့မဟုတ်ဘူးအမေဘီမဒါလေးကတော့ platinum sponsor အနေနဲ့ပါထားတာပေါ့နော်အာဒီပွဲကျင်းပတဲ့ organizer ညီမလေးသတင်းနဲ့ကြားရလဲပဲရင်ကလေးကရင်းနှီးပြီးသားလေအဲ့တော့အာဒီဟာလေးသူတို့လုပ်မယ်ဆိုတော့အမားတို့ပါဝင်ဖြစ်သွားတယ်အာနောက်ဒီပွဲအမားတို့ကပြောရရင်ဒါအမားတို့ရဲ့ဆိုင်ရဲ့ပထမဆုံးအပြင်ထွက်ရောက်တဲ့ပွဲအမားတို့ကဆိုင်ကလွှမ်းရင်အဲ့လို sponsor ဟို baby အပြင်ထွက်ရောက်တာမရှိဘူးပေါ့နော်ဒါအမားတို့ဆိုင်တက်တန်း၈နှစ်မှမှပထမဆုံးလုပ်ဖြစ်တဲ့ပွဲပါအဓိကတော့ဟို timeless beauty ပေါ့အဲဟိုကိုရီးယားဘာလုပ်ပဲလုပ်လို့အဲဟိုခေါင်းစဉ်ကိုအဓိကတွေးရမယ်လို့အများအားပြောသလိုပဲအဲဥမောင်းနေနေဒီဟို video blog လေးနဲ့မှလေသူတို့သမီးတယောက် model ဆိုပေမဲ့သူတို့သမီးတယောက်လို့ခံစားပြီးတော့ makeup စပင်ပြင်ဆင်ပေးထားတာပါရိုက်ကူးပေးထားတဲ့ရန်ကုန် studio လေးတကယ်ကိုသူတို့သမီးတယောက်လို့ပကြွားရောက်နေအောင်ရိုက်ကူးပေးထားတာပါဝဆုံချုပ်ပေးတဲ့ ipon လေးတကယ်သူတို့သမီးလေးတယောက်ဆင်တယ်လို့ကိုချုပ်ပေးထားတာပါအားလုံးပြီးတော့များသွားပြန်လေဒီလိုမျိုးအချိန်ဆိုသတို့သားသတို့သမီးလေးတွေကိုအကြံပေးချင်တာအမေငါဆောင်ကနေဆိုအရန် stress များရယ်ကိုယ့်ရဲ့ဥစ္စာအတွက်ကိုမဖြစ်တယ်ပြီးရင်အာဘောနော contact တွေကအစားတစ်ခုတစ်ခုစီလိုက်ချိတ်ကြရယ်ပေါ့အခုဆိုရင် one stop service တွေ planning planner ကြီးပေါ်လာတဲ့အများကြီးပေါ်လာတဲ့အချိန်ကြတော့လေဟိုကိုယ့်ရဲ့မင်္ဂလာပွဲကိုကိုယ့်ရဲ့အိမ်မက်တိုင်းအကောင့်ထဲဖွင့်နိုင်ဖို့အတွက်ကို planner ကြီးနဲ့အဲ့လိုမျိုးသွားတာလေးကိုပို့ပြီးတော့လဲအဲ့လို planner ကြီးနဲ့ဆွေးနွေးတေချာတိုင်ပင်ပြီးတော့လေအဲ့လိုလေမင်္ဂလာပွဲလေးကိုစီစဉ်စေချင်တယ်ကို့အတွက်လည်းအလှလည်းမပြတ်တော့ဘူးပေါ့နော်အကောင်လုံးက stress လည်းမပြီးတော့ဘူးပေါ့ဒီနေ့အမပြောလို့ပေါ့အမတို့အပြင်ပွဲကိုတစ်ခါမှထွက်ပြီးမရောမှုမရောမှုတော့ဖိုင်တန်းရှင်းတဲ့လုံးမှာမှဒါပထမဆုံးအကြိမ်ရောင်းတာအာဆိုတော့နောက်ပိုင်းလဲအဲ့လိုလုပ်ဖြစ်မလို့ဖြစ်ကမသေးကြသေးဘူးဆိုတော့အမားတို့က
ရှင်းနေလုံးမှာမှပထမဆုံးအချိန်ဖြစ်တဲ့အတွက်ပထမဆုံးအချိန်နေနဲ့မပေးဘူးတဲ့ discount လေးပေးထားတယ်။ဟာအမားတို့ဟို 22% ပေါ့နော်။ဒါလည်းအမားတို့ကပြောတယ် 22% ကျတော့လေအယောတစ်ထည်ကလည်းနည်းရှုံးတယ်။ရှုံးတော့အမအချိန်ပြည့်တော့မပေးနိုင်ဘူး။ဒီနေ့ဆိုရင်မနေ့9နာရီခွဲကနေအာနေ့လေအမတို့17နာရီခွဲထိလာဝယ်မှအမ 22% အဲ့ဒီ17ခွဲကနေပြီးတော့အာ2နာရီထိလာဝယ်ရင် 21% ဖြစ်သွားတယ်။အဓိကတော့အဓိကအရင်ရောက်တဲ့လူက discount များရပေါ့2နာရီနဲ့9နာရီဆိုရင်အမတို့ 20% ဖြစ်သွားမယ်။မနေ့ပြန်ကြတော့မနေ့9နာရီခွဲနေ12နာရီထိဆိုရင် 19% ပြီးရင်အာ12နာရီရနေ9နာရီထိဆို 18% အာဒါအမတို့ဟိုစိုင်းရဲ့အတွေ့အကြုံစိုင်းသက်တမ်းရှင်းနေမှာပထမဆုံးပေးဘူးတဲ့discount man စီရိုနာပွဲကြီးတဲ့ဘက်ကအများကြီးတူအောင်မြင်ပါစေအခုရောက်နေတဲ့ဈေးရောက်နေတဲ့သူတွေအားလုံးပေါ့နော်ဆိုင်ခန်းတွေအားလုံးလည်းဒီတဲ့ဘက်ကအများကြီးရောက်ပါစေသူတို့သားသူတို့သမီးတွေအားလုံးလည်းဒီပွဲမှာအထူး discount တွေအများကြီးပေးနေတဲ့အတွက်စိတ်ဝင်စားတယ်ဆိုရင်လာရောက်လေးလာဖို့ဖိတ်ခေါ်ပါတယ်အထူးခြားတဲ့အစီအစဉ်တွေထူးခြားတဲ့ package တွေလည်းအများကြီးရှိတဲ့အတွက်အားလုံးစိတ်ဝင်စားမယ်လို့ထင်ပါတယ်အားလုံးဥပမာလည်းမျှော်လင့်နေပါတယ်လာရောက်လေးလာလဲပါ